ရှင်ပရိဒေအချင်းခန္ဓာသုတ်ပရိတော်သည်သဗ္ဗတိဝိသဇာတိနံလုံးစုံအစိပ်ပြင့်ထန်သောငွေနဂါမျိုးမှန်သမျှတို့၏ဂောရံကျန်းနံလာစွာသောဝိသံစိတ်ကိုဒိဗ္ဗမန္တာကရံဝိယနတ်မန္တယာနတ်စေဝါကဲ့သို့နာသေတိပေဖြောက်ပြည့်စည်နိုင်၏သေးသံစိတ်မှာကျွင်ကြံသောပရိသယံစာပြီးဘီယံအန္တရအတွဲအွဲကိုလည်းနာသေတိပေဖြောက်ပြည့်စည်နိုင်၏အာနာကိတမိဂရေတသိန်းတိဟုသောအာနာခိတကိလုံး၌တပ္ပဒါကျွတ်မဲ့သောလုံးစုံသောနေရာ၌တပ္ပရာခကသိန်းတပ္ပပါဏိနံအလုံးစုံသောတတဝါတို့ဤသေတံအစိတ်မှကျွညံသောပရိသယံစာပြီးဘီးယံကိုလည်းတပ္ပသောပြီးကျွတ်မဲ့သောလုံးစုံအားဖြင့်လည်းနိဝရေတိတားမြစ်နိုင်၏တံပရိဒံထိုကဲ့သို့တကုအာနိသင်နှင့်ပြည့်စုံသောခန္ဓာသုတ်ပရိတော်ကိုဟေအိုသူတော်ကောင်းတို့မယံငါတို့သည်ဗနာမညီညာဖြာဖြာရွတ်ဆိုကြကုန်စို့ဝိရုပကေဝိရုပကမြည်ရကြောဟုနဂါမေမျိုးတို့နှင့်သဟသူတကားမင်းငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းဧရာပတိဧရာပထမြည်ရကြောဟုနဂါမေမျိုးတို့နှင့်သဟသူတကားမင်းငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းသဗ္ဗဗုဒ္ဓေသဗ္ဗဗုဒ္ဓမြေယာကျော်ဟုနဂါမင်းမျိုးတို့နှင့်သာတူတကားမင်းငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းကန္နာဂေါတမကေဟိသကန္နာဂေါတမကမြေယာကျော်နဂါမင်းမျိုးတို့နှင့်သာတူတကားမေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းအပါရဂီအခြေမရှိသည့်မျိုးစားတိမြစွာတတဝအနန္တတို့နှင့်သာတူတကားမေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းဒွိပါရဂီအခြေနှချောင်းရှိသည့်မျိုးစားတိမြစွာတတဝအနန္တတို့နှင့်သာတူတကားမေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းသတုပရိဟိအခြေလေးကြောင်းရှိသည့်မျိုးစားတိမြစွာတတဝအနန္တတို့နှင့်သာတူတကားမေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းဘုဗရိများသောအခြေရှိသည့်မျိုးစားတိမြစွာတတဝအနန္တတို့နှင့်သာတူတကားမေငါ၏မေတ္တံမိတ်ဆွေဖြစ်ကြောင်းကောင်းသောမေတ္တာသည်ဟောတုဖြစ်ပါစေတည်းအပါရဂောအခြေမရှိသောတတဝသည်မင်္ဂါကိုမာယင်သည်မငင်းစေပါစေနှင့်ဓိပါရဂောအခြေနှချောင်းရှိသောတတဝသည်မင်္ဂါကိုမာယင်သည်မငင်းစေပါစေနှင့်စတုပရောအခြေလေးချောင်းရှိသောတတဝသည်မင်္ဂါကိုမာယင်သည်မငင်းစေပါစေနှင့်ဘုဗ္ဗရောအခြေများစွာရှိသောတတဝသည်မင်္ဂကိုမာယင်သည်မငင်းစေပါစေနှင့်တပိလုံးစုံကုန်သောတတံအာယုံငါရဲ့ညိကတတ်သောတတဝတို့သည်၎င်းတပိလုံးစုံကုန်သောပါဏထွက်သည်ဝင်သည်ရှိသောတတဝပေါင်းတို့သည်၎င်းတပိလုံးစုံကုန်သောဘူတာဖြစ်ပြီးဖြစ်စေတတဝတို့သည်၎င်းတပိလုံးစုံကုန်သောပုဂ္ဂလပုဂ္ဂိုလ်ဝရမများတို့သည်၎င်းဗတ္တရာနိကောင်းညိုချမ်းသာမင်္ဂလာတို့ကိုပတ္တန္တုတွေ့ကြမြင်ကြပါစေကုန်သတည်းဂိဉ္စီတစုံတယောက်သောတတဝတို့ပါပန်ယုတ်မှညစ်ဆိုးမကောင်းညိုသည်မာဂမမရောက်ပါစေနှင့်ပုရောကျွတ်မဲ့သောလုံးစုံကိုကုန်သည်မြင်ဖျားရှင်သည်အပမနောဤ၍ဤမြာကနန်းချ၍မရနိုင်အောင်မြာမြောင်သောဂုံတော်ရှိပါပေ၏ဓမ္မောမေဘုံနိဗ္ဗာန်ဓမ္မခန်းဟုစေရန်သောတရားတော်မြတ်သည်အပမနောဤ၍ဤမြာကနန်းချ၍မရနိုင်အောင်မ
မြာမြောင်သောဂုံတော်ရှိပါ၏။တန်ကိုအရိယာရှိသောတန်ဃာတို့သည်အပမနောဝဤ၍ဤမြာကနန်းချ၍မရနိုင်အောင်မြာမြောင်သောဂုံတော်ရှိပါ၏။တရိသဘာနီကိုဖြင့်တွား၍သွားရဂုံတော်အဟိဝိစီကမွေကိမိကောက်တို့သည်၎င်းတတပရိကင်းချင်များတို့သည်၎င်းဩနာနာဘိပင့်ကိုတို့သည်၎င်းတရဘူးတက်တူတို့သည်၎င်းမုသိကံကျွတ်တို့သည်၎င်းပမာဏဝန္ဒာနိနိုင်ရှင်မွေရာများစွာထိုတို့အကုသိုလ်ရှိကြကုန်၏မိငါသည်ရက္ခာဆောင်လျှောက်ကိုကတာပြုအပ်ပြီးမိငါသည်ပရိဒံဝန်းကျင်လဲပတ်ပရိဒံဝွင့်ကျင်လည်းပဲစောင့်ရှောက်တတ်သောအကာယံကိုကတံပြုအပ်ပြီးဘုဒ္ဓနိဆိုခဲ့သမျှတတဝအနန္တတို့သည်ပဋိကမံသူဝေစွာရှောင်လွဲဖဲကြကုန်လော့တောအဟံမေတ္တာဖြင့်သာနေလေရှိသောထိုငါသည်ဘဂဝတ္တငါတို့ထိတ်သင်ဂေါရမရှင်တော်မြတ်ဖရာအာနမောယောသိမြန်တို့လက်ဥမို၍ရှိခိုးပါ၏တတနံခုနစုကုံသောတမ္မာတမ္ပုဒ္ဓနံဝိပတ္တိတိကိဝတ္တပုကကုသံခောနာကုံကတ္တဗ္ဗဂောရမအရိမတ္တယဘုရားရှင်တို့အားနမောယုသိမြတ်တို့လက်ဥမို၍ရှိခိုးပါ၏ခန္ဓာသုတ်တံခန္ဓာသုတ်ပရိတ်တော်သည်အာရောဇ္ဇထာယယောဂကေရှင်ကျမ်းမာခြင်းကြောင့်ငောင်းနောအမကံခန္ဓာတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေစောင့်ရှောက်ပါစေတည်းခန္ဓာတုတ်တံခန္ဓာတုတ်ပရိတော်သည်မင်္ဂလာထာယာကောင်းခြင်းမင်္ဂလာပြပြတို့ဖြစ်လာစေခြင်းကြောင့်ငါနောအမကံခန္ဓာတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေစောင့်ရှောက်ပါစေတည်းခန္ဓာသုတ်တံခန္ဓာသုတ်တော်သည်အန္တရာယဝီနောတနတာယတွင်ပါအန္နယအသွဲသွဲတို့မညိတွဲအောင်အန္နယဥဒမယကိုပယ်ပြောင်းခြင်းကြောင့်ငါနောအမကံခန္ဓာသုတ်ကိုရွတ်ဆိုနိုင်ယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရကတုနိညာမသွေစောင့်ရှောက်ပါစေတည်းတာဒူတာဒူတာဒူ